လာကြည့်ရတဲ့သဘောတော့အဲတိတ်ဝါချပြီးတော့ထင်တာပေါ့တော့ဒါပဲမျက်နာနဲ့လက်ပဲထိခဲ့ပါရဲ့ကံကောင်းပြီးတော့စိတ်ထဲမှာဟောအဲ့တော့ဒီတိုင်းမျက်နာထိပြီးနာဝတော့တည်တယ်အဲ့လောက်ကြီးဖြစ်သွားတယ်လို့တော့ကိုယ့်ကကိုမတည်ဘူးအများကြီးထူပူပြီးတော့ဒါပေမဲ့ဘေးကလူရဲ့ပြောအဲ့မျက်နာထိသွားပြီဆိုပြီးတော့ရေခဲအများကြီးလာကပ်ပေးကြပါမိဘမဲ့ចောင်းပါဗောနော်အဲចောင်းဆရာလေးတယောက်ကိုတွေ့ပြီးရင်ခုံမိသွားကောင်းမလေး character မရှိလေခတ်ခါစဉ်းစားမိမရှိလူကြီးမဖြစ်ချင်ဘောဝါဒီစီးရီးစ်ထဲမှာဘောဝါရဲ့လွန်ခဲ့အနှစ်60အသက်16နှစ်အရွယ်ခင်မေစီနီယာတရုတ်ဆောင်ထားပါရှင်။ဘုံတို့ဒီကားကိုမရိုက်ခင်နေရပါတော့။ဒီစီးရီးစ်မှာပါရဲ့တရုတ်ဆောင်တွေအားလုံး pre-production အထက်ထက်လုပ်တဲ့ပြီးရင် costume ဘိုင်းလေးလည်းတေချာပြင်ဆင်ဖြစ်တယ်ပေါ့နော်။ဘုံဆိုဒီစီးရီးစ်ရိုက်ပြီးတော့ဒီအခုဒီเมซี่มูกาအခုဒီမထွက်နိုင်ဘူးเมซี่ကိုအများကြီးဒီ character ဖြစ်နေခဲ့တော့အခုဒီရင်ထဲမှာအများကြီးဆွဲပြီးကျန်နေတော့မှာပဲဟာဒါဖိုးဖွားဝါရဲ့ငယ်ဘဝလည်းဖြစ်တယ်ပြီးတော့အဓိက mainly နေရာဆိုအများကြီးလက်တောင်ကြီးတယ်ဘုံဒီเมซี่ဆိုတဲ့ character လေးကသူကbroken family ကလာရဲ့သူကဘဝကိုလွတ်လွတ်လပ်လပ်ပဲနေချင်တယ်ပြီးရင်သူအတော်နဲ့ပေါ့နော်ခရီးထွက်လာတာနေမျိုးလေးတစ်ခုအမှနေမျိုးက chat ချောင်းကမိဘမဲ့ကြောင်းပါဗောနော်အဲကြောင်းဆရာလေးတယောက်ကိုတွေ့ပြီးရင်ခုံမိသွားကောင်းမလေး character မရှိလေခတ်ခါစဉ်းစားမိမရှိလူကြီးမဖြစ်ချင်မရင်ကြက်ချင်မရင်ကြက်တယ်ဆိုတာမင်းနာရယ်ဒီ series နဲ့ပတ်သက်ပြီးအမှတ်တရရအောင်အများကြီးပဲရိုက်ကွင်းပုံမှာအလိုရိုက်ကွင်းပြီးသွားရင်လည်းညဖက်တွေကြားရဲ့ဒီ team တစ်ခုလုံးကပျော်ပျော်ရွှင်ရွှင်နဲ့မုန်းနေစားကြရဲအလိုဂစ်တာတီဗီတချင်းဆိုရအမှတ်တရရအောင်အများကြီးပါပဲဟုတ်ဒီ series လေးကချိနေနဲ့အလိုတငိမ့်ငိမ့်နဲ့ပေါ့နော်ဒီ series လေးထဲကိုမျောပြီးတော့ကြည့်ရမယ် series လေးပေါ့ကြည့်ပြီးသွားရင်လည်းရင်ထဲမှာအများကြီးကြံခဲ့မယ် romance drama စမ်းမျိုးလေးပါဟုတ်ပရိသတ်ဂျေစီကဖီဘရက်ဂျေကိုအများကြီးလက်ရင်ခုံနဲ့ဘုံလို့ကိုယ်တိုင်လည်းအများကြီးကြိုးစားထားတဲ့အတွက်ဒီ series လေးကိုကြည့်ပြီးပရိသတ်ရဲ့အမြင်ကိုအများကြီးသိချင်ပါရဲ့အများကြီးလက်ရင်ခုံနေပါရဲ့ဟုတ်မေစီကတော်တော်လက်နဲ့ရှိတယ်ပေါ့နော်ပြီးရင်ဘုံအပြင်က character နဲ့ဆိုရင်တော့အသက်အရွယ်ရတော့သူရဲ့ဆယ်ကျော်သက်ချင်ဒါပေမဲ့မေစီနဲ့ဆိုရင်တော့တရားရခိုင်လုံးတော့ထက်သူမကြပါနည်းနည်းလေးတော့အပြင်း character နဲ့တူပါရဲ့ဟုတ်အပြင်းမှာဘုံကအေးတယ်ဒါပေမဲ့ဒီမေစီ series ချက်မေစီကတော့တော်တော်လက်လက်လေးနဲ့ဆက်ကြောတော့ကောင်းပါလိမ့်မယ်မေစီဆက်ကောင်းပါလိမ့်မယ်ခုနောက်ဆက်လူတွေလည်းဦးရဲ့ဆက်ပဲဟုတ်ကိုယ်လိုပလာပြောင်းပြောင်းဒီဘယ်လိုဟောက်ဟောက်ဒီတော့မဖြတ်ဖြတ်လို့မရဘူးအတန်ကိုတော့ပရိသတ်တရားဘုံအတန်အဓိကပြောကြရဲအတန်တခါလေးကြားလဲကလေးတံမပြဘူးတခါလေးကြားလဲစိတ်ဖြစ်တယ်ဟောတာအဲ့လိုမျိုးမျိုးပါပဲအတန်တော့ပြောကြရဲဟာဒီ series မှာဆိုဘုံတန်နေလေးအတန်တိုးရက်ဖောက်ရောက်တယ်ပေါ့နော်အဲ့အတန်ဘိုင်းနဲ့ပတ်သက်ပြီးတော့တရားလေးပြင်ဆင်ရအောင်မယ်လို့ထင်ပါရဲ့ဟုတ်ဟုတ်ကဲ့ character ရဆိုရင်တော့ဒါအရင်ခက်လဲဖြစ်တော့ဘုံအတန်နဲ့ကြာတော့နည်းနည်းလေးအဲလိုက်သွားလို့ပြောမှာပေါ့နော်အရင်ခက်ကြာတော့အဲ့လိုအတန်ကိုတိုးတိုးလေးတွေပြောကြတာအဲ့လိုမျိုးရှိတယ်ဆိုတော့ car accident car accident မမှတ်ရဆိုဘုံဒီ series တော့မရက်ခင်နေဦးမသွားခင်ညမှာအဲ car တိုက်တာပေါ့နော် car တိုက်တော့ဘုံဒီ series တစ်လျှောက်လုံးမျက်နှာနဲ့လက်ထိကတော့ makeup နဲ့ makeup တွေနဲ့တခြားဖုံးပြီးရိုက်ခင်ရတာပါဟုတ်အဲမတော်ခင်မှာဒီအက်ဆိုက်ပြောပေါ့ဒီတန်ရတဲ့အများကြီးအမာရွတ်တွေလည်းဂျန်ခေရောတေချာလေးတော့ကုတ်ခဲ့ရပါတယ်ဘယ်နှစ်မှတော့မရှိတဲ့ဒီ January ကဖြစ်တော့ဗောနော်ဒီသွားမရိုက်ခင်တရက်မှတင်ကားတိုက်တာဆိုဟုတ်ဒီကားသွားဆိုတော့ဘုံဒီအဲ့ကားတိုက်ပြီးရရ3 4ရက်လောက်ဒီဘုံညဆိုကောင်းကောင်းအိတ်မပြောဘူးအိတ်နေနေလက်လန့်ပြီးလည်းပြန်လို့ရအများကြီးစိတ်အဲ့လိုစိတ်ထဲမှာလည်းမျိုးစုံပေါ့နော်စိတ်ဓာတ်ကျသလိုဒီလိုသွားမရိုက်ခင်မှာအဲ့လိုဖြစ်တော့ဒါပေမဲ့ဒီ series ရဲ့တီလင်းကအဖို့အများကြီးတကယ်သူမအရင်လေးတယောက်လို့လက်တွဲခေါ်ရဲနွဲ့နွဲ့ထွေးထွေးဆက်ဆံပေးအဖို့ကားတိုက်ပြရနောက်ပိုင်းမှာပေါ့နော်အဲအားလုံးကလည်းအများကြီးနွဲ့နွဲ့ထွေးထွေးဆက်ဆံပေးကြပါဘုံ
ဒီ series လေးကို motivation အပြည့်ရောက်ပြီးတော့တခြားလေးရိုက်ကူးဖြစ်ခဲ့ပါတယ်ဟုတ်အဲ့ညာကားတိုက်တော့တစ်ဖက်ကအရင်ပုံတို့ကောက်တိုက်လိုက်ပြောပုံတို့ကအရှိကဒီပုံ MPD ပုံကိုပြန်တိုက်မြောက်ပါတော့အဲ့ဒီတိုက်မြောက်တော့ airbag တွေပါပွင့်လာအငွေလည်းထွက်ပြောကား accident ဖြစ်တဲ့အတန်းလည်းအရင်ကျေတော့ဘေးနာလူတွေအကုန်လုံးရောက်လာပြီးလာကူညီကြပါရောအဲလာကြည့်ရတဲ့သူပုံတို့အဲတေဝါရပြီးတော့ထင်တာပါတော့ဒါပဲမျက်နာနဲ့လက်ပဲထိခဲ့ပါရဲ့ကံကောင်းပြီးတော့စိတ်ထဲမှာဟောအဲ့တော့ဒီတိုင်းမျက်နာထိပြီးနာဝတော့တည်တယ်အဲ့လောက်ကြီးဖြစ်သွားတယ်လို့တော့ကိုယ့်အကူမတည်ဘူးအများကြီးထူပူပြောတယ်ဒါပေမဲ့ဘေးကလူရဲ့ပြောအဲ့မျက်နာထိသွားပြီဆိုပြီးတော့ရေခဲအများကြီးလာကပ်ပေးကြပါရောစိတ်သက်ကအရင်တော့မကြပါဘူးဘေးမှာပုံ military ဆက်ဆံမျိုးကိုညီမတွေအများကြီးရှိတော့ဒီ series ရိုက်တဲ့တော့ရှောက်တော့အများကြီးစင်ပြေခဲ့ပါတယ်ဒီ team တစ်ခုလုံးရော director ဦးထက်ခေါ်အကုန်လုံးဒီတရုတ်ဆောင်ကြတဲ့သူတွေကအများကြီးဖြည်းဖြည်းမမနဲ့ပုံ military ပြန်ဆက်ဆံမျိုးအများကြီးလက်တွဲခေါ်ပါတယ်ဟုတ်အဲ့တော့စိတ်ဓာတ်တော့မကြဖြစ်တော့ပါဘူး။ဘုံတို့အများကြီးကြိုးစားခဲ့ဒီ series လေးကိုဇလန်းလေးလက်ထဲစပြီးတော့ရထဲရအောင်ဒီ series မှာပါတဲ့တရုတ်ဆောင်တွေအားလုံး pre-production နဲ့လက်ထဲလုပ်တယ်။ costume line လေးလည်းတရားပြင်ဆင်ဖြစ်ခဲ့ပါရဲ့ဟုတ်။ဒီအမတ်တရားတွေဆိုတဲ့ series လေးက episode 16ခုရှိပါရဲ့။မနေ့ကစပြီးတော့ဗောနော် Fortune TV မှာပြနေပါပြီ။ဘုံတို့အားလုံးတိတိကျကျလေးပြင်ဆင်ပြီးတော့ကြိုးစားထားတဲ့ကားလေးလည်းဖြစ်တယ်။ပြီးတော့ကြည့်ရမှာထူးခြားရပါတော့ vintage season ပြီးတော့တင်းမြင့်မြင့်တိတ်တိတ်လေးနဲ့အလိုကြည့်ရမှာ romance drama လေးဆိုတော့အားလုံးကိုအဲကြည့်ရှုအပြည့်ကိုပြောချင်ပါတယ်ရှင်ဘုံတို့လည်းအများကြီးကြိုးစားထားပါရဲ့ဟုတ်ကျေးဇူးတင်ပါတယ်ရှင်